ပါဠိတရာပုတ်ချမ်းချင်းစာမျက်နှာ153မှာကြည့မူရင်းစကားလုံးကကိန်းနဲ့ question word ပဲအမေစကားပါကိန်းအဲ့တော့အဲ့ဒီကိန်းကနေမှာကာကြီးကိုပြောင်းသွားတယ်ဒီကိန်းကနေမှာကာကြီးကိုပြောင်းသွားတယ်ဒီနေရာမှာရှိတဲ့စလုံးကတိနဲ့ပေါင်းစပ်ထားတာဒီဝိပန်နဲ့ဒီနေရာမှာရှိတဲ့စလုံးကယောနဲ့ပေါင်းစပ်ထားဒီညမှာရှိတဲ့စလုံးကအဝိပန်းနဲ့ပေါင်းစပ်ထားတာဒီညာကအံ့ရောဒီညာမှာရှိတဲ့စလုံးကနာနဲ့ပေါင်းစပ်ထားဒီညာမှာကဟိဒီညာမှာရှိတဲ့စလုံးကတနဲ့ဒီညာမှာရှိတဲ့စလုံးကနာနဲ့ပေါင်းစပ်ထားဒီညာမှာရှိတဲ့စလုံးကတမဒီညာမှာရှိတဲ့စလုံးကဟိနဲ့ပေါင်းစပ်ထားဒီညာမှာရှိတဲ့စလုံးကတမိနဲ့ပေါင်းစပ်ထားဒီမှာရှိတဲ့စလုံးကသူ့နဲ့ပေါင်းစပ်ထားတာ။ဒါကပြန်မောင်းတော့ဒါကပြန်လာတော့ဒီတိဝိပါဆိုလို့ရှိရင်တီလို့ပြန်အဲတီရနေမှာအော်ကိုပြောင်းတဲ့အခါကျတော့ပုရိသောတိုင်းပဲအဲကောဖြစ်သွားတာအဲဒီနေရာမှာရှိတဲ့စလုံးကယောနဲ့ပေါင်းစပ်ထားတာယောကနေအဝေထိုးပြောင်းတယ်ပါအေကိုပြောင်းတယ်တပ္ပဏံစလုံးနေပေါ့ဒါလည်းတပ္ပဏံအုပ်စုပဲ28ဘုတ်ထဲကပါတဲ့စကလုံးပေါ့နော်အဲကိန်ကနေမှကပြောင်းတယ်ကနောက်မှရောဆက်တယ်ဆိုတော့အဝေထိုးအေကိုပြောင်းသွားတော့ကေဖြစ်သွားတာအဝေထိုးကဒါရောကနေပြောင်းတာကာကြီးကမေးကွန်းမယ်ကိန်ကနေမှပြောင်းလာအဘယ်လိုအသေးပဲရတယ်ဘယ်ပါပေါ့ကာကြီးကဘယ်ပါအင်္ဂလိပ်စာမှာ WH question what နေလို့ဘယ်ပါ Yeah တီးနဲ့ပေါင်းစပ်တဲ့အခါကျတော့ဘယ်သူသည်လို့တွေပဲရတယ်ကောဘယ်သူသည်နော်ကေကျတော့အများကြီးပေါ့ကေအဘယ်သူတို့သည်နော်ကာကြီးနဲ့အန်နဲ့ပေါင်းစပ်တဲ့အခါကျတော့ကန်အဘယ်သူကိုကာကြီးဒီမှာရောပေါ့နော်ဒုတိယရောဆိုတော့ object အများကြီးနေနေသုံးတာတဝေထိုးပြောင်းတော့ k အဘယ်သူတို့ကို
ဒီညမှာရှိတဲ့စလုံးကကာကြီးနဲ့နာနဲ့ပေါင်းစပ်တာနာနေမှာအေနပြောင်းတော့ကေနနာနေအေနပြောင်းတယ်ပြိတေနတိုင်းအဲဒီညမှာရှိတဲ့စလုံးကတော့ဟိပေါ့ကေရင်ကေရင်နဲ့ဟိနဲ့ပေါင်းတာမူရင်းစလုံးကကေဟိနဲ့ပေါင်းစပ်တာကေရင်ရဲ့အသေးပဲက question ပဲဘယ်ပါလို့မေးတာအဲဟိကိုဘာသာပြန်တဲ့အခါမှာတို့ဖြင့်တို့နဲ့လဘာသာပြန်တယ်ကေဟိရဲ့ဘယ်သူတို့နဲ့အဘယ်ယောက်ျားတို့နဲ့အဲအဲ့လိုမျိုးဘာသာပြန်တယ်အဲကေင့နေမှာကာကြီးပြောင်းသွားတယ်နောက်ကဟိဆက်လိုက်တဲ့ခါမှာကာကြီးထဲမှာရှိတဲ့အာကတဝေထိုးပြောင်းတော့ကေဟိအဲဟိကနေပြီးပြောင်းတော့ကေဘီနာကေင့ question ပဲနောက်မှာတတ်ဆက်တယ်တာကတော့ထုံးစံတိုင်းပရိသတ်တတလုံးကနေနှလုံးဖြုံရတယ်။ကိန်ကနေကပြောင်းလာဆိုကတ္တ။တခါတခါကြာရင်ကာကြီးထဲမှာရှိတဲ့အာကဣပြောင်းလို့ရှိရင်ကိတ္တ။ကတ္တကိတ္တအတူတူပဲ။အသေးပဲတူတယ်။နော်ကေတံကေတနာမှာဒီကာကြီးတွေကကိန်ကပြောင်းလာတဲ့ကာကြီးပဲ။ question စကားလုံးမဲ့ကာကြီးရဲ့ဒီတဏ္ဏတန်ဆိုတာကနာန်ကနေပြောင်းလာတယ်။တပ္ပဏ္ဏစကလုံးနေမှာဆိုရင်နာန်ကနေမှာတန်တဏ္ဏပြောင်းတယ်။ဒီဘက်မှာလည်းရှိတာပဲတန်ပြောင်းတယ်တဏ္ဏကိုပြောင်းတယ်။အဲ့တော့နာန်ရဲ့ပုံရိပ်ပဲပေါ့နော်နာန်ကနေပြောင်းလာတဲ့စကလုံးလေးတွေပေါ့။ဒါကြောင့်သူ့ကိုဘာသာပြန်တဲ့ခါမှာနာန်ကိုဘာသာပြန်တဲ့အတိုင်းပြန်လာပါ။တဆိုရင်အာဒါမှမဟုတ်ဤနံဆိုရင်အများကြီးဆိုတော့တူအားတို့ဤအာတန်ဒါမှမဟုတ်တန်နံကနံကပြောင်းလာတာဆိုတော့တူအားလို့ထည့်ပေးရတယ်တန်ကလည်းတူအားတို့ဤတန်နံတူအားတို့ဤကိန်ကကိန်ကနေကပြောင်းတယ်ဆိုတော့ကနောက်ကတန်တန်နံရှိတဲ့ကံမှာရှေ့ကထဲမှာရှိတဲ့အာကအေကိုပြောင်းသွားတော့ကေတန်ကေတန်နံဒါဘယ်သူတို့အားဘယ်သူတို့ဤဒီညမှာရှိတဲ့စလုံးကတော့တမာနဲ့ဆက်ထားတာတမာဆိုတာမှဖဲခွာရပြန်တယ်ထွက်ခွာရပြန်မှအဲတော့ကိန်ကဒီကိန်က question no what ပဲကိန်ကနေကပြောင်းနေဆိုကအဘယ်လို့ဒီပြန်တမာကမှဆိုအဘယ်မှအဘယ်ကလာတနည်းပေါ့ဘယ်မှလာတနည်းကတမာဘယ်မှတမာကနေမှပြောင်းတဲ့ခါကျတော့ကမှဒီညမှာရှိတဲ့စလုံးကတော့ he တို့ be တို့ ਨੇ ပေါင်းစပ်တာပေါ့ဒီတတိယနဲ့များခဲနဲ့ပစ္စည်းများခဲအတူတူပဲအဲဒီညမှာရှိတဲ့စလုံးကတမိန်တတမိဝိပါလို့ခေါ်တယ်တနေရအပြအရှိန်ပြစကလုံးတွေပေါ့တမိန်ကိုနှိုက်လို့တွင်းလို့where အလုံးမျိုးပန်းသားပြန်တယ် night when where အရှိန်ပြတဲ့နေရာပြတဲ့စလုံးနေဆိုရင်ဒီစကလုံးလေးဆက်ပေးတာဒီဝိပတ်ဆက်ပေးတာအဲကိန်ကနေမှာကပြောင်းတော့ကအဘဲပေါ့နော်တမိန်ဆက်တော့ကတမိန်အဘဲ၌အဲ့တော့ကျောင်းကိုမေးချင်တယ်ဆိုရင်ကတမိန်ဝိဟာရတမိန်အဘယ်ကျောင်း၌မြို့ကိုမေးချင်တယ်ဆိုရင်ကတမိန်နဂရီအဘယ်မြို့၌အဲလိုသွားဝတ္တတိနေတနည်းပေါ့နော်။အန္တန်ဒီဝတ္တတိနေတနည်းပေါ့။အဲ့တော့နေရာမေးတာမြို့မေးတယ်ဆိုရင်မြို့ကနဂရပေါ့။မြို့ဆိုတဲ့စကားလုံးကနဂရနဂရကမျိုးနှိုက်လို့ပြောခြင်းတမိန်ဆက်တာတမိန်ဆက်တမိန်ကနှိုက်ပေါ့နဂရတမိန်မျိုးနှိုက်လို့ဒိဗေယံဝတကနေလို့ဒိဗေယံတိကဤပေါ့ဝတတိနေဤနဂရတမိန်ဝတတိမျိုးနှိုက်နေဤအဲ့ရှိကအ
ตัดบาสันเนกินเทมัสันตัมมันโนวะเนาะตัมมันนาสวายยะฮะดิเซออเปียงเนาะสัจเจวะเนาะตัมมันโนยะฮันดิถ้าสัจเจเวตัมมันโนยะฮันดิวัตตินีอิဒါနာနေရပြတာဘယ်မှာနေလဲတောမှာနေလားရွာမှာနေလားမြို့မှာနေလားဆိုတော့နဂရတမိမြို့၌ဝတ္တတိနေဤအဲသင်ဘယ်မှာနေလဲပေါ့နော်နေတဲ့ခါမှာဒီမြို့မှာနေတဲ့ယဟန်ကိုဘယ်မြို့မှာနေလဲလို့မေးချင်လို့ရှိရင်တော့ဒီမြို့ကိုမေးချင်တာဆိုတော့သူနဲ့နေရတူတဲ့စလုံးကိုယူရမှာပေါ့ဒီမှာကတမေနေရပြ question 1နဲ့တွဲရမှာကတမေဘယ်နိုင်လို့တွေရလဲနဂရတမေကတမိန်နဂရတမိန်ကတမိန်အဘယ်၌နဂရတမိန်မျိုး၌ဘာဒါပေမဲ့ဒီနှလုံးကိုဘာသာပေါင်းပြန်တဲ့အခါကျတော့ကတမိန်နဂရတမိန်အဘယ်မျိုး၌အဘယ်မျိုး၌ကတမိန်အဘယ်၌နဂရတမိန်မျိုး၌ပေါင်းပြန်တဲ့အခါကျတော့ကတမိန်နဂရတမိန်အဘယ်မျိုး၌ဒီတမိန်ကနဂရနဲ့တွဲတဲ့အခါမှာတမိန်ကနေဧဝရပြောင်းလို့ရတယ်ပရိသတ်တမင်ပရိသတ်မင်ပရိသေဆိုတဲ့နဂရေပေါ့နဂရေကတမိန်နဂရေအဘယ်မျိုး၌မေးတဲ့လူကတယောက်ဆိုရင်ယဟန်ကိုမေးတယ်ဆိုရင်သူကကရိယာကြတော့ second person အနေကိန်းနဲ့ထားတာပေါ့ဝတ္တတိနေတနီးပါနော်ကတမိန်နဂရတမိန်ဒါမှမဟုတ်ကတမိန်နဂရီအဘယ်မျိုး၌ဝတ္တတိနေတနီးဝတ္တတိဆိုတော့ဒါ second person အနေကိန်းဆိုတော့ subject ကတွန်မဲ့ဖြစ်တာပေါ့ you အနေကိန်းပေါ့နော် you တယောက်ထဲပေါ့တွန်တန်ဒီကတမိန်နဂရတမိန်အဘယ်မျိုး၌ကတမိန်နဂရီအဘယ်မျိုး၌ဝတ္တတိနေတနီးကေင္းကနေမှကပြောင်းတယ်တမိန်ဆက်တော့ကတမိန်ကထဲမှာရှိတဲ့အာကဣပြောင်းရမယ်ဆိုရင်ကိတမိန်ကတမိန်ကိတမိန်တမိန်ကနေမိပြောင်းတဲ့အခါကျတော့ကမိကိမိဖြစ်လာနောက်ဆုံးစလုံးကြတော့သူ့ဆက်တာပါကေတုအဘယ်တို့နိုင်လို့ဒီဗျာကိန်ကနေကပြောင်းတယ်နောက်ကသူ့ဆက်တယ်တဝေထိုးပြောင်းကအေပြောင်းတယ်ဗောနပုရိသေတုတိုင်းဒါကကိန်တပ္ပဏံထဲမှာပါတယ်ဗောကိန်ကဟုတ်ကဲ့တပ္ပပရမအုဆုံးမှာတပ္ပနဲ့ပတ်သက်တဲ့ဟာပြောခဲ့တာတပ္ပကိုတိထားတယ်ဆိုရင်ဒါလည်းတိပြီးသားပဲလို့ပြောလို့ရတယ်ကွဲပြားတာမရှိသလားမလားဒီမှာတဘောရှိတယ်ဒီမှာကောပေါ့နော်ဒီမှာတပ္ပတော့ဒီညမှာတဘောရှိတယ်တပ္ပအကုန်လုံးလို့တွေပြရတယ်တိစေဩပြောင်းတော့တဘောတပ္ပေတပ္ပံတပ္ပေတပ္ပေနတပ္ပေတပ္ပေတပ္ပတတပ္ပေတံတပ္ပေတံနာအရုဏာသဗ္ဗတမံသဗ္ဗမသဗ္ဗေသဗ္ဗေပိသဗ္ဗတမင်သဗ္ဗမိသဗ္ဗေတုအရုဏာသဗ္ဗကိုတည်ပြီးသားဆိုရင်ဒါကိုလည်းတည်ပြီးသားပဲပုံလိန်နဲ့ပုံလိန်က
အပေါ်နှစ်ခုမှာပဲ क्वे ပြန်တာတတိယကစပြီးတော့တတမိတိယပုံလည်းနဲ့တဲ့ပုံလည်းအတူတူပဲဘယ်နေရာမှာမဆိုအတိုင်းပဲဘယ်အုပ်စုမှာမဆိုတတိယကစပြီးတော့တတမိတိဝိဘဆက်တွယ်ပုံပြောင်းလဲပုံကအတူတူပဲမမူရင်းကကိမ့်နေမပြောင်းလဲနောက်ကဆက်ထားတဲ့တိယပြောက်သွားမှာကိမ့်ကာနိဒီမှာတော့ကာကြီးကိုပြောင်းသွားတယ်ယောဆက်တယ်ယောကနေမှနိပြောင်းသွားတယ်နိရှိတယ်ဆိုရင်ရှေ့ကအတန်အရှင်နဲ့ပဲနေတယ်ကာနိအဲ့ဒါဒုတိယနဲ့ကိမ့်ပေါ့နော်ဒါတော့အံဝိပဿနာပျောက်သွားမယ်ထင်တယ်ဒီရှာတော့မှန်ပြီကိမ့်ပေါ့နော်နောက်ကကာနိပေါ့ကယောဆက်နိပြောင်းအိမ်ကာနိကိမ့်ကာနိဒါရှေ့မှာတော့သင်ပြီးတာပေါ့ဒါ review ပြန်လုပ်တယ်နော်ဒီဘက်မှာကျတော့ကိမ့်ကနေကာကြီးပြောင်းတော့အဋ္ဌိတိန်ဖြစ်တဲ့အတွက်ကြောင့်အမတ်တော်ဝါကိုရည်ညွှန်းတာဖြစ်တဲ့အတွက်ကြောင့်ရေးချလေးဆက်ပြရကာပေါ့အဲဒါသူ့ရဲ့မူရင်းပဲကိညာနဲ့တူတာအကိန်ကနေကပြောင်းတယ်အမတ်တော်ဝါရည်ညွှန်းတာဖြစ်တဲ့အတွက်ရေးချလေးဆက်ပြတာပေါ့ကာဒါအဋ္ဌိလေးဒီမှာတိဆက်တဲ့အတိအပြောက်ဝါတာဒီမှာကြတော့ရောဆက်တဲ့ရောပြောက်သွားတဲ့ကာပေါ့ဒီကကြတော့ကာမမရောဆက်တယ်မူရင်းကကာပေါ့ကာရဲ့နောက်မှာတိဆက်လိုက်တယ်အဘယ်သူမှတိပေါ့တိရတာပြောက်သွားတာကာကာရောမှာကာရောဆက်တဲ့ရောကပြောက်သွားတယ်ကာရောကြတော့ရောမပြောက်ပေါ်နေတယ်ကာကာကာရောကံကာပဲနောက်ကအန်ဆက်တယ်ပေါ့ဒီမှာလဲဘာဝယ်ရှိတယ်ဒီမှာလဲဘာဝယ်ရှိတယ်ရေချဘာဝယ်အခုဖြောက်ပလိုက်တဲ့အခါကျတော့ကံဖြစ်သွားတာကာကာယောဒီလိုပဲကာယကျတော့အေအာယပြောင်းသွားတော့တတိယနာကကိညာယအတိုင်းပဲအော်ကိညာကိုကြည့်လိုက်လို့ရှင်ဒီညာမှာကိညာယောအတူတူပဲလားဒီညာမှာဟိုမှာကိညာရှိတယ်ကိညာကိညာရောအတူတူပဲဥမာကိညာရရှိတယ်ကိညာဟိကိညာပြီးအတူတူပဲကိညာရရှိတယ်ဥမာကိညာနာရှိတယ်ဒါတော့မတူဘူးဘုမာနံကမပြောင်းလဲဘူးဒီမှာကျတော့နံကတန်တာနံကိုပြောင်းသွားတယ်ကာမူရင်းကကာပဲမူရင်းတကယ်မူရင်းစလုံးကကိကိရနေမှကာကြီးပြောင်းသွားတယ်အမသရဝဟောဖြစ်တဲ့အတွက်ကြောင့်ရေးချဆက်ပြီးတယ်ကာအဲ့တော့နံဆက်လိုက်တယ်နံနေမှာတန်ပြောင်းသွားတော့ကာတန်ဖြစ်သွားတာနံနေမှာတန်တန်ပြောင်းတော့ကာတန်တန်ဖြစ်သွားတာအဲဒီမှာကျတော့လေတမာပဲတမာကနေမှာအာယပြောင်းတော့ကာယဒီမှာကာပဲမူရင်းကနောက်ကဟိကာဟိကာပြီပေါ့ကိညာတော့ကလည်းဒီတိုင်းပဲကိညာဟိကိညာပြီကိညာနောက်မှာဟိဆက်လိုက်တော့ကိညာဟိပေါ့နော်အပြောင်းလည်းမရှိဘူးဟိယပြီးပြောင်းတော့ကိညာပြီးဟိုမှာကိညာမှာတော့ကိညာယကိညာယံဆိုရှိတယ်တမိန်ကနေယံပြောင်းသွားကိညာယံဒီမှာလဲကာကနေယံပြောင်းသွားကာယံဒီဟာကျတော့တမိန်ကနေတန်ကိုပြောင်းသွားတမိန်ကနေတန်ကိုပြောင်းသွားဒီတန်လေးကတမိန်ကနေပြောင်းလာရှေ့မှာတပေါ်လာဆိုတာကြီးဖြစ်သွားနောက်ကအတန်အရှိနောက်ကဂျီနှလုံးရှိတယ်ဆိုရင်ဗောဒါတနှလုံးပဲตาနှလုံးဆိုလို့ရှိရင်ရှေ့မှာရှိတဲ့ဗာဝယအတူပဲနေလို့ရအရှင်နေလို့မရအရှင်နေလို့မရတဲ့အခါကျတော့ရေချပြောက်အာပြောက်သွားတော့ဒီထဲမှာတော့အာရှိတာအဲဒါကြောင့်ကတ္တံဖြစ်သွားတော့ကာယံအဘယ်သူမှ၌ကတ္တံအဘယ်သူမှ၌အဋ္ဌိလိန်စလုံးတွေဆိုရင် तू ကဒီစလုံးမဲ့သုံးရတာပါနော်အဲ तू နဲ့တွဲတဲ့စလုံးကအဋ္ဌိလိန်ဆိုရင်အဲဒီစလုံးမဲ့သုံးရတာနောက်ကာတုကြတော့ဒီတိုင်းပဲနောက်ကတုဆက်လိုက်ရင်အဲတော့တာလာဆိုတဲ့စလုံးလေးကအဋ္ဌိလေတာလာဆိုတာဇယတ်လို့ဒီပြန်
ตาลาเสียเสียไหนรู้ပြောခြင်းလို့ရှိရင်နိုင်လို့အဓိပ္ပာယ်ရမယ်ဒီဝိပါဒ်လေးဆက်ပြရအောင်တမေဝိပါဒ်အနေကိန်းပါဟာတတမေဝိပါဒ်အနေကိန်းတမေပေါ့တာလာကဇေယတမေင့နိုင်ဒါပေမဲ့တာလာတမေတော့မရှိဘူးသူကဒီအဋ္ဌိလိမ္မာဆိုရင်ဒီတမေင့ဘယ်ကိုပြောင်းသွားလဲဆိုရင်ယံကိုပြောင်းသွားတယ်ဒီပုံလိမ္မာဆိုရင်တမေတိုင်းနေတာရှိတယ်မိကိုပြောင်းတာရှိတယ်တချို့နေရာမှာသွေထိုးပြောင်းတာရှိတယ်နပုံလိမ္မာလည်းတမိန်တိုင်းနေတာရှိတယ်မိကိုပြောင်းတာရှိတယ်သွေထိုးပြောင်းတာရှိတယ်ဒီအဋ္ဌိလိမ္မာဆိုတမိန်ကသူ့အတိုင်းမနေဘူးဘယ်ကိုပြောင်းလဲဆိုရင်ယံကိုပြောင်းတတ်တယ်ကိညာယံဆိုတဲ့အတိုင်းပဲယံကိုပြောင်းတတ်တယ်တမိန်ကနေယံပြောင်းတာလာယံဇယတ်နိုင်လို့တည်းဗျာဒီယံလေးကတမိန်နဲ့အတူတူပဲဘဝပြောင်းလာတဲ့သဘောပဲရှိတာသူရဲ့ original ကတမိန်ပဲတတ္တမီအနေကိန်းနေရာပြတဲ့စကလုံးပေါ့အများအားတော့နေရာပြတာမဟုတ်ဘူးနော်ညာစုနေရာပြတဲ့အနေနဲ့သုံးတယ်တာလာကဇေယတမိန်က၌တမိန်ကပြောင်းတော့ယံပေါ့တမိန်ကနေယံပြောင်းတော့တာလာယံဇေယ၌ဒီတာလာယံဇေယ၌တော့ဟုတ်ပြီဘယ်ဇေယမှာလဲဘယ်ဇေယ၌လဲဆိုတော့ဘယ်ဇေယ၌လို့မေးခြင်းဘယ်က question ပေါ့အဲ့ဒီစကလုံးကိုမေးချင်တာဆိုသူနဲ့တူတဲ့ဟာထည့်ရမှာပေါ့ဒီစလုံးလာထည့်လို့မရအောင်ဒီစလုံးကကင်ညာပေါ့နော်ကင်ညာမိန်းကလေးတီးပေါ့အဲ့အဋ္ဌိတိန်စလုံးပဲဂေစတိတွားဤနော်နောက်ကဂေစာကတွားဤကဤရစ္စည်းတော်ဤသူကိုမေးခွန်းဝတ်ကြလို့ရှင်ဒီစလုံးလေးတွေထည့်ပြရအောင် question what ထည့်ပြရအဲသူကိုမေးချင်တာ main ကလေးဒီတွားရေဆိုဘယ် main ကလေးဒီတွားချင်တာလဲဒီ main ဒီကင်ညာရစ္စည်းပေါ့ main ကလေးဒီတွားရေဆိုကင်ညာနဲ့ပတ်သက်ပြီးတော့ information သိချင်တယ်ဆိုရင်သူ့ကိုမေးမှာကင်ညာနဲ့ပတ်သက်တဲ့ information မေးမှာဆိုရင်သူနဲ့တန်ဖိုးတူတဲ့စလုံးကိုရှေ့ရရေးရသူကဒီနေရာစလုံးပရမဝိပတ်အနေကိန်းပေါ့ကင်ညာဒီကိန်းမှာဆိုရင်ဒီနေရာမှာကင်ညာရှိတယ်ဒီနေရာမှာကင်ညာရောအဲ့ဒါသူနဲ့တန်ဖိုးတူတဲ့ဒီစလုံးလေးကိုရှေ့ရနေရေးပြရကာကင်ညာကာဘယ်သူမှဒီကင်ညာသရုပ်သမီးဒီဒါပေမဲ့ပေါင်းပြန်တဲ့အခါမှာကာကင်ညာအဘယ်အမျိုးသမီးဒီခေစတိတွားတယ်ကာမပါဘူးဆိုရင်ကင်ညာကိစ္စဒီအမျိုးသမီးတွေသွားရင်ရှေ့ကကာထည့်လိုက်တဲ့ခါကျတော့ဟုတ်ပြီအမျိုးသမီးသွားတာတော့မှန်တယ်ဘယ်အမျိုးသမီးသွားတယ်လဲဆိုရင်မိကွန်တက်ရအောင်ကာကင်ညာဘယ်အမျိုးသမီးဒီကိစ္စဒီသွားတယ်ဒီစကလုံးနေရာ question what ဒီပဲသူနဲ့တွဲတဲ့စကလုံးနဲ့ဝိပတ်တူရအောင်ဥမာဒီ question what ကသူ့ကိုမေးတာဆိုတော့သူနဲ့တူနဲ့ဝိပတ်တူရတယ်ဒီနေရာစလုံးနော်ဒီမှာကျတော့ဇယက်ကိုမေးပြီဆိုလို့ရှင်ဒီကင်ညာယံနဲ့ကာယံနဲ့မေးရမှာကာယံကာယံအဘယ်၌ပေါ့နော်တာလယံဇယက်၌ကာယံတာလယံအဘယ်ဇယက်၌ဝတ္တိနေတနီပေါ့ဝတ္တိရှေ့ရယဟန်တဲ့မယ်ဆိုရင်တမနောယဟန်ဒီတမနယဟန်ပါပြစ်စံအောပြောင်းတော့ subject တမနောယဟန်ဒီကာယံမပါဘူးဆိုလို့ရှိရင်တာလယံဇေယ၌ဒါ location ကိုပြဝတ္တတိနေဒါ verb ဒီတာလယံကိုမေးချင်တဲ့အခါကျတော့ဒီမှာ question what ထည့်လိုက်တယ်ကာယံတာလယံအဘယ်ဇေယ၌ဝတ္တတိနေတနီလို့ပါတာဗျာတမနောယဟန်တိတာလယံဇေယနာဝတ္တတိနေဤတာလယံကိုမေးတဲ့အခါကာယံလို့ထည့်တဲ့အခါကျတော့တမနောယဟန်တိကာယံတာလယံအဘယ်ဇေယ၌ဝတ္တတိနေတနီပေါ့ question sentence ဖြစ်သွားတယ်နော် question
ဆန်တက်စမာ3နဲ့စလုံးတွေပေါ့နော်ဒီကိန်းကိန်းက question ပဲအဲ့ပုံလေးနဲ့ပုံလေးအဲ့ဒီလေအမေးခံရတဲ့စလုံးကပုံလေးဆိုရင်ပုံလေးထဲမှာရှိတဲ့စလုံးတွေသုံးအောင်အဲ့ပုံလေးထဲမှာမှအမေးခံရတဲ့စလုံးက subject ဆိုလို့ရှိရင် subject အတွက်အသုံးပြုတဲ့အဲကိုယ်ပေါ့အနေကင်းဆိုရင်ကိုယ်ပေါ့အများကင်းဆိုရင်ဒီအမေခံရတဲ့စလုံးက location ဖြစ်တယ်ဆိုလို့ရှိရင်ဒီနေရာရှိတဲ့စလုံးအနေနဲ့မေးရတာအမေခံရတဲ့စလုံးက object ကံပုတ်ဆိုရင်ကံကေးပေါ့နော်အဲ့ဒီစလုံးနေတော့အမေခံရတဲ့စလုံးကနှစ်ပုံလေးဆိုနှစ်ပုံလေးနဲ့ဟာနဲ့တော့အောင်အမေခံရတဲ့စလုံးကအဲ့ဒီလေးဆိုအဲ့ဒီလေးနဲ့မှရှိတဲ့စလုံးအနေနဲ့တော့အောင်နော်ဧကဆိုတဲ့စလုံးလေးရှိတယ်ပထမထဲမှာလည်းပါတယ်ဧကအဲ့ဧကကညာတော့ဖြစ်တော့နံပါတ်1ဆိုတာကိုပြောတာများတယ်ဧကသို့တော့နံပါတ်1တခုတည်းအသေးပဲရှိတာမဟုတ်ဧကဒီနံပါတ်1လို့လည်းအသေးပဲရတယ်2တယ်လို့လည်းအသေးပဲရတယ်အတူမရှိလို့လည်းအဓိပ္ပာယ်ရတယ်။အဖို့မပါလို့လည်းအဓိပ္ပာယ်ရတယ်။တခြားအဓိပ္ပာယ်လည်းရှိသေးတယ်။အဲဧကတိတဲ့နော်။နံပါတ်1အဓိပ္ပာယ်အတူဆိုရက်တူတယ်ဆိုရက်အဓိပ္ပာယ်မတူဘူးအတူမရှိဘူးတယောက်သေးပဲဒီလိုမျိုးပုံကတယောက်သေးပဲအတူမရှိဘူး။အဖို့မပါဘူး။တယောက်သေးပဲဆိုရက်အဓိပ္ပာယ်ပါအဖို့မပါဆိုတဲ့အဓိပ္ပာယ်အဲ့ဒါဆိုလို့ရှိရင်ဧကကံတဲ့အ ਨੇ ကိမ့်ပဲရှိတယ်ဟမ်အ ਨੇ ကိမ့်ပဲရှိတယ်ဒါကြောင့်ဒီမှာအ ਨੇ ကိမ့်နေပဲအဲပြထားတယ်အ ਨੇ ကိမ့်နော်ပုံလေးပေါ့နော်နော်ဧကောပဲရှိတယ်အ ਨੇ ကိမ့်အဲဧကဒါလည်းအ ਨੇ ကိမ့်မယ်တိဆက်ဧကပါနော်ဧကတိဆက်ဩပြောင်းတော့ဧကပုရိတောင်းနဲ့တူတယ်ဧကံအဝိပါဧကေနကျတော့ပုရိတေနတိုင်းမယ်နားနေမှာဧနပြောင်းအဲဧကတတယောက်အာတဘာအာဧကတမသမားနေမှာပြောင်းတော့ဧကမှာဧကတမေဧကမေပါကြောင်လဲပုံကတော့ထူးထူးဆန်းဆန်းမရှိပါဘူး။အဲပုရိတာဒီကိန်းနဲ့အတူတူပဲလေဒီမှာဧကောဧကံဧကေနဧကတဧကတမဧကမဧကတမဧကမိဆင်းတဲ့ဖြစ်ပါ။ကြောင်လဲပုံကစုပ်ခွေးစရာမရှိ။အဲနှစ်ပုံလေးမှာကြတော့အဲဧကံဧကံပေါ့နော်။ဒါကတော့တိကနေအံပြောင်းလာစိတ်တန်နဲ့တူတယ်ဒါကတော့စိတ်တန်တို့ပရိတန်တို့တိုင်းပဲအံဝိပါဒါဧကေနဒီမှာတတ္တိယနဲ့တတ္တိယနဲ့တတ္တမိထိယအတူတူပဲဧကေနဧကတဧကတမဧကမဧကတမဧကမိဒါကတော့အဋ္ဌိလိန်ကိုနော်အဋ္ဌိလိန်ဆိုတော့အဋ္ဌိလိန်ဆိုတော့ကိညာနဲ့တူတာပေါ့နော်ဟိုမှာကင်ညာရှိတယ်ဒီမှာဧကာဟိုမှာကင်ညာရှိတယ်ဒီမှာဧကံဟိုမှာကင်ညာရဆိုဧကာယစရုပ်ဒီနဲ့ဆက်ဒီမှာဟိုမှာကင်ညာရဧကာယထူးခြားတာဒီမှာဒီကာကြီးကာမှာရှိတဲ့ရေရှားကလုံးကြီးတင်ကိုကြောင်းဝင်ဧကိတာဧကာယဧကိတာအဲတာကနေမှာတာကိုကြောင်းတယ်တာပေါ်လာဆိုတာဖြစ်သွားအလွယ်ပြောမယ်ဆိုရင်တော့တာကနေမှာတာဖြစ်သွားအဲ့ဒီခါကျရင်ရှေ့မှာရှိတဲ့နော်ရေရှားဘာဝယ်အာဘာဝယ်ကဣဘာဝယ်ကိုပြောင်းပါလေဧကိတဧကာယဧကယံသမိန်ကနေယံကိုပြောင်းပါလားဧကိတံအဲ့ဒါသမိန်ကနေတန်ကိုပြောင်းလားရှေ့ကကာမရှိတဲ့အာကဣကိုပြောင်းတော့ဧကိတံဖြစ်သွားတာဒီမှာ
ဒီမှာเอกပါပြီးပြီဆိုတော့ပုံလေးဒီလိုပဲထားလိုက်ပါဒါเอกုတ်အနေကိန်းပါเอกုတ်အနေကိန်းအကာကြီးဖြစ်လိုက်အဲဒီမှာကျတော့သူကเอกအတိပဲအဖြစ်တော့တဘာတရှာတဘာတရှာအဲတဘာတရှာဆိုတဲ့အဓိပ္ပာယ်ရှိရင်သူကဘဝုပ်ပဲရှိတယ်အဲ့ဒါကျတော့ဒီမှာဘာလို့ရေးထားလိုက်ပါနော်ရှေ့မှာပါတယ်ဗျာဒါအတူကအနည်းကိန်းမို့အများကိန်းဘဝုပ်ကိန်းနေကြီးပဲရှိတယ်အများကိန်းပဲရှိတယ်အဲ့ပုံလေးမှာဆဲဒီမှာရောဆက်တာရောကနေမှာတဝေထုတ်ပြန်นะย้อเสร็จแล้วဒီမှာလည်းย้อเสร็จတယ်ယောကနေမှာတွေ့ထုတ်ပြန်အဲဒီမှာကျတော့ he self ပြောင်းလဲပုံနေရတော့ထုံးစံတိုင်းပါဒီမှာကျတော့ nan ပေါ့အဲဒီမှာကျတော့ he set တယ်အဲဒီမှာကျတော့ तू set တာအဲဒီတိုင်းပဲဒီဘက်မှာလည်းย้อเสร็จတာလေယောကနေမှာ ni ပြောင်းတယ်နှစ်ပုံလိမ့်ပေါ့ ni ပြောင်းလို့ရှိရင်ရှေ့ကအတန်အရှင်နဲ့နေတယ်ဧကာနိဧကာနိတတိယအစပြီးတော့တတ္တမိတိကဒီပုံလေးနဲ့တူတယ်။နော်အဲ့ဒီလေးနဲ့နော်ဧကဧကယောတဲ့ဧကကမူရင်းစလုံးပဲ။တဘာတခြားပါ။အဲ့တော့အမတ္တဘာကိုရည်ညွှန်းပြီဆိုရင်သူကရေးချလေးဆက်ပြီးတယ်။ပုံသေးရေးချမဟုတ်ဘူးနော်။ရှေ့မှာသင်ခဲ့တယ်။အဲရေးချလည်းဆက်ပြီးတာလည်းရှိတယ်။တစ်ခါတစ်ခါကျရင်လုံးညစ်တင်ဆန်ကဆက်ပြီးတာရှိတယ်။နော်သူနခဆိုရင်ခွေးပေါ့နော်။နော်ခွေးထီးလည်းရတယ်ခွေးမှလည်းရတယ်သူနခလုံးကြီးတင်ဆန်ကသူ့နခီတင်လိုက်တဲ့အခါကျတော့ခွေးမပဲရတော့အမတ်တော်ဝါကိုရည်ညွှန်းခြင်းအာဆက်ပေးမယ်တခါတခါကျရင်အီတခါတခါကျရင်အီနေပေါ့နော်အာသူ့နခဆိုတာကခွေးလည်းရတယ်ခွေးထီးလည်းရတယ်သူ့နခတာမညာဖြစ်နေတာအာခွေးမကိုလိုချင်တယ်ဆိုရင်သူကလုံးကြီးတင်ဆန်ကတင်ပေးလိုက်လို့ရှိရင်သူ့နခီခွေးမဖြစ်သွားရက်ခါကြတော့ဘလူးအထီးလဲရတယ်အမားလဲရတယ်သဘောရှိအမားကိုပဲလိုချင်တယ်ဆိုလို့ရှိရင်အိနေတင်ပေးရတယ်ရက်ခိနေရှေ့ကတင်ကားဆောင်လာပါပြီလားရက်ခိနေအိနေပေါ့ဒီအိလေးရဲ့နောက်ကနီရဲ့ပေါ့နော်လုံးကြီးတင်ရဲ့နီရဲ့ဆက်ပေးလဲရတယ်အဲဒါဆိုရင်အမားတော်ကဖြစ်သွားတာပေါ့ရက်ခါဆိုရင်ဘလူးအထီးပေါ့ရက်ခိနေကြတော့ဘလူးမှအဲဒီမှာเอกကတဘာတခြားပေါ့နော်အမတ်တော်ကိုရည်ညွှန်းနေဆိုရင်တော့ရေးချလေးဆက်ပြီးတော့เอกပေါ့ဒါเอกမူရင်းလို့ပြောရတာเอกတဘာတခြားတဘာတော် main ကလေးပေါ့အဲ့ဒီနောက်မှာမှရောဆက်ပြီးတာရှိနေပညာအတိုင်းပဲပေါ့နော်ရောကပျောက်သွားတာရှိနေအဲ့ဒါဆိုရင်เอกပေါ့မပျောက်ဘူးဆိုရင်เอกရောဒီမှာလည်းဒုတိယရောပေါ့နော်နော်เอกဟိပေါ့မူရင်းကเอกပဲအဲဟိဆက်တယ်ဆိုတော့เอกဟိပေါ့ဟိယဘိပြောတော့เอกဘိအာเอกပေါ့နော်ဒီမှာရေးချကြတယ်เอกတံပေါ့เอกတံဖြစ်မယ်ရေးချကြတယ်เอกတံเอกတံနာမူရင်းကเอกပဲနာဆက်တယ်တန်တန်တန်ကြောင်းတယ်เอกဟိเอกဘိနော်เอกတုဒါတပန်းတခြားပါအာနောက်တစ်မျိုးကเอกတိတဲ့နော်ယောနောခြင်းဆိုတဲ့အဓိပ္ပာယ်လည်းရတယ်မြတ်တယ်ဆိုတဲ့အဓိပ္ပာယ်လည်းရတယ်မှန်တယ်ဆိုတဲ့အဓိပ္ပာယ်လည်းရတယ်အဲ့တော့เอกတိယောနောခြင်းအနဲ့အဓိပ္ပာယ်เอกတိယောနောเอกကိုယောနောတယ်လို့ဘာသာပြန်တယ်နော်ယောနောတယ်လို့အဓိပ္ပာယ်ရှိတဲ့အဓိပ္ပာယ်ကိုပေါ်တဲ့အနေနဲ့เอกဆိုတဲ့စလုံးကိုသုံးတယ်မြတ်တယ်ဆိုတဲ့အဓိပ္ပာယ်ကိုပြောကျင်တဲ့အခါမှာเอกကိုသုံးမယ်မှန်တယ်ဆိုတဲ့အဓိပ္ပာယ်ကိုသုံးကျင်တဲ့အခါမှာเอกကိုသုံးမယ်ဆိုရင်အဲသူကအမျိုးမျိုးဖြစ်ပုရိသာဒီကိုင်းအတိုင်းလည်းရေးလို့ရတယ်ပုရိတော်ပုရိသာအတိုင်းဆိုเอกောเอกစိတ်ဓာဒီကိုင်းကျတော့စိတ်တန်စိတ်တန်ဤကျတော့เอกံเอกံဤကညာဒီကိုင်းကျတော့ဤကညာကညာရောရှိလို့เอกံเอกံเอกရောပေါ့အဲအဲ့လိုမျိုးသူကဖြစ်နိုင်တယ်တဲ့ဧကတရာဧကမှာ
อ๋ออันนี้เป็นมิวสิกนั่นเองอ่าเอกายเจ้าเล่ห์ปงนี้ก็จีเมสโลชินอ่าตับันเนี่ยบ่มากกว่าอูเว้ยอ่าตับันเจ้าก็เลี้ยงได้มั้ยโลชินเลยชื่อซงอ่ะตื่นแก่ได้ปุริตาริกันสิทธาริกันกัญญาริกันดีตับันนังกันตลอดมากๆก็28บก28บกก็ชื่อซงอ่ะ3คู่ประมาณ3คู่อันใดเนี่ยย้าเลยป่ะเนาะก้วยเล่ห์ว่าเลยတော့ရှိတယ်နေတယ်အဲชื่อซงอ่ะปุริตาริกันสิทธาริกันกัญญาริกันကိုလေ့လာပြီးလို့ရှင်ตับันนัง28ဘုတ်အဟော28ဘုတ်ကိုအာပြန်လေ့လာပါနော်အဲခုနဒွိရောပိရောစတုရောကိုကတော့ဧကပါနော်နောက်နံပါတ်1တို့3တို့4တို့အဲကဏ္ဍနေရာတော့ပုရိသာရိကံစိတ်သာရိကံနေမတူဒီဧကအထိရယ်နောက်ပြီးတော့ကဏ္ဍနေရာဧကရယ်ပါနော်ခုနကိန်ဆိုတဲ့ question what တွေနောက်ပြီးခဲ့တဲ့အပတ်တရားသင်ခဲ့တဲ့စကလုံးတွေကနောက်ပုရိသာရိကံစိတ်သာရိကံပညာရိကံအတိုင်းပဲနော်ကွဲတာလေးနည်းနည်းပါးပါးပဲရှိတယ်။ခြေဆုံးကသင်ခဲ့တဲ့ပုရိသစိတ်တ္တကိညာကိုနားလဲတပ္ပဏ္ဏနေအကုန်လုံးနိဗ္ဗာန်နားလဲလို့ပြောလို့ရတယ်။အကုန်လုံးနိဗ္ဗာန်ပါနော်။အကုန်လုံးကြီးတော့မဟုတ်ဘူး။အကုန်လုံးနိဗ္ဗာန်60ရာခိုင်နှုန်းတော့နားလဲပြီလို့ပြောလို့ရတယ်။ဒါ review လုပ်တာမှန်ထားရင်းလိုက်တယ်ภาษาภาษาตัวอย่างနော် review လုပ်တဲ့အနေနဲ့စာမျက်နှာနှစ်ကစကြည့်လိုက်။နော်အဟောဒီဒါကရိယာပဲ။ရှိခဲ့သည်လို့ဒေဝယ။သာဝတိပြုမှာအထေးတယောက်ရှိခဲ့သည်လို့ဒေဝယ။ဒီဝကြအဲတော်တော်ရှိတယ်နော်ဝကြတော်တော်ရှိတဲ့ဝကြဒီမှာဒီအဆာဒီရောက်တော့မှဆုံးတာဒီမှာမှသူကပုံမှန်ပြန်ချတာအဲဒီမှာပက်ကံမီဆိုတာထွက်သွားပြီလို့တွေပြန်ထွက်သွားခဲ့သည်အနေကိမ့်မယ်ဒါလည်းအတိတ်ကရိယာအဟောတိတတ်ပါစင်အနေကိန်းအတွက်ဟောသည်အတိတ်ကအကြောင်းအရာတွေပြောတာဆိုတော့အတိတ်ဝိဘတ်တွေသုံးတာပေါ့နော်အဲ EO တတ်ပါစင်အနေကိန်းပေါ့အဲဒါဆိုရင် E ဆက်တယ်အများကြီးဆိုအုံဆက်တယ်အုံကအပြောင်းလဲရှိတယ်ပုံကနေမှအိန္ဒုအန္ဒုအဲ့လိုပြောင်းလာရှိတယ်တခါတခါအာတုံပြောင်းလာရှိတယ်အရှာကရိယာတွေကိုကရိယာတွေကိုလေ့လာမယ်ဆိုရင်အင်္ဂလိပ်စာမှာလဲအာ go and gone ဆိုပြီးတော့ verb ပုံစံတွေကြက်တယ်လို့ပဲကြက်ရတယ်အဲလိုပဲဒီမှာတော့ ti and ti tha mi မှာအဲ့ဒါတော့ကြက်ထားတာအဲ့ဒါတော့မကြက်လို့မရဘူးဒါအတိတ်မှာကြာတော့ eo order a မှာအဲဒီမှာမှတခါ e ကသူ့ကြီးနေချင်တဲ့နေမှာမနေချင်တဲ့နေကြောင်းရင်ကြောင်းပါအခုဒီမှာဆိုရင် e ကလုံးကြီးလုံးကြီးတင်စံကတ်ကနေလုံးကြီးတင်ပြောင်းသွားတယ်စံကတ်ပြုတ်သွားတယ် e ကနေ e ပြောင်းတယ်လို့သုံးတာတကပေါ်လာတယ်ဟောကတော့ဖြစ်ပေါ့နော် ti ကခဲ့တယ်လို့ဒေဗေရတာဒီ e ကခဲ့တယ်ဟောတိဖြစ်ခဲ့တယ်ရှေ့ကအပေါ်လာဆိုဟောတိဖြစ်ခဲ့တယ်ရှိခဲ့တယ်အဲဒီမှာကျွန်တော်ပက်ကာမိမှာပက်ကာမအထီကမူရင်းစလုံးအဲ့ပုံမှန်မှန်ကအီတင်လိုက်တာ
ดีอีได้ได้ได้แม้อีได้ไม่ได้อีก็เปลี่ยนมาแล้วตักกามิขึ้นมาตักกามะก็ถั่วตวาโหลดิเปียนอีเลก็อีอ่ะเปลี่ยนมาแล้วสอแค่ดีบ่ตักกามิถั่วถั่วตวาแค่ดีตัวลุษาเสียลงไปแล้วสู่ต้องไปแล้วถั่วตวาในไอ้เนี่ยแต่ก็ดีมาในอฏิกริยาปฏิฏฐาสว่าตีโลดได้เนี่ยปฏิฏฐาสว่าตีเออนอกก็ดีอีเล่เสร็จไปได้เลยอีอ่ะนี่มาอีเปลี่ยนมาเลยตากับออกก็ปอล่ะตู้เยหมูเยงก็ปฏิฏฐาที่เว้ยชื่อล่ะเออดีมาแล้วหมูเยงก็ฮ้อที่เว้ยชื่อล่ะเออดีมาก็တော့หมูเยงก็มะที่ชื่อเลยสว่าปกามะที่หมูเยงเออแล้วอีเสร็จไปได้แต่การอ่ะออกก็ကွန်ဆန့်နဲ့ပေါ်လာစရာမလိုမလိုတဲ့အတွက်ကြောင့်အဲတပေါ်မလာဘူးဒီလိုပဲမှတ်ထားမှာပေါ့အဲ့ဒါပရိဒ္ဓါအဓိကတီခဲတီပရိဒ္ဓါကတီအဲဒီဤလေးဆက်လိုက်တဲ့အတွက်ကြောင့်ခဲပြီးတီခဲတီဒါအဟောအဓိကရှိခဲတီပက္ကာမိကထွက်သွားခဲတီဒါကဒီမှာအာရောဇေကပြောလို့တွေပြန်အဲနောက်ကဒီอีလေးဆက်ပြီးလိုက်တာပဲเนาะနောက်သူကဒီอีလေးရဲ့နေစရာ consonant မရှိဘူးပေါ့เนาะအမြင်နဲ့ပြောတာပေါ့စာ root ကတော့အဲ့လိုပြီးပြောမှာပေါ့အဲอีလေးရဲ့ယက်တီစရာ vowel ရဲ့ယက်တီစရာ consonant မရှိတော့တလေးပေါ်လာအဲတော့อารောစေတိပြောခဲ့တည်อารောစေတိဟာပြောလို့တည်းဗျာဒီဒီလေးထားတာပြောခဲ့တည်လို့တည်းဗျာအတိတ်ကရိယာအဲဒီမှာလဲအဓာတိပေါ့ဒါကပေးပေါ့နော်ရှေ့ကတော့ contraction ဖြစ်နေတယ်နောက်ကဒီဤလေးဆက်ထနာပဲအဲတပေါ်လာတယ်ဆိုတော့အဓာတိပေးခဲ့ပြီဒါဝိဇာယီတဲ့ဝိဇာယယအထိကမွေးဖွားလို့တဲ့ဗျာအဲဒီဤလေးဆက်လိုက်တာပဲအဲဤရနေဤပြောင်းသွားတော့ဝိဇာယီဒီဆက်ထလာဤဆိုလို့ရှိရင်ခဲ့ဒီ e ဆက်ထားတယ်ဆိုရင်သူ့ရဲ့ subject ကတတ်ပါဆင်မယ်ဒါပုံသေးပဲဒါကအများကိန်းကတော့ o မှာအနည်းကိန်းက e အများကိန်းက o ခုဒီမှာဝိဇာယီမှာမွေးဖွားခဲ့ဒီလို့ထည့်ပြန်အဲနောက်တစ်မျက်နှာတော့ဒီမှာကာဆိုတာလေးကပြုတ်လို့ထည့်ပြန်ဒါမူရဲ့မယ်နောက်ကအီလေးဆက်ပြီးလိုက်တာပဲနော်အနည်းကိန်းကအီအများကိန်းကအိုအတိတ်အကြောင်းနေပြောရင်အီအိုဆက်တယ်တတ်ပါစံပြဆိုရင်အီအိုအနည်းကိန်းကအီအများကိန်းကအိုအဲ့တော့ကာကပြုတ်လို့တည်ပြန်နောက်ကအီဆက်တယ်တပေါ်လာတယ်အီကနေအီပြောင်းတယ်ဆိုတော့အကာတိအာလေးကလည်းပေါ်လာတာပဲအကာတိပြုတ်ခဲ့သည်အဲ့ဒါပဲလေရှေ့မှာသင်ခန်းစာသင်ခဲ့တယ်အတိတ်ကရိယာရေးပုံမှာရှေ့၆လုံးအတွက်သင်ခဲ့ပြီးတာဒီမှာကျတော့လဘဆိုရတယ်လို့ဒီပြန်လဘတိရပြီပါပိစုံပါခုအတိတ်ရေးချင်တဲ့အခါကျတော့လဘအပေါ်မှာဒီ e လေးဆက်ပြီးလိုက်လဘီပေါ့နော်အဲ e ရနေ e ပြန်တော့လဘီရခဲ့တယ်လို့ဒီပြန်ဒါကဒီမှာလည်းတကအကာတိပြန်လာတယ်ကာဆိုတာပြုတ်တယ်လို့ဒီပြန်ပြုတဲ့ပုံကတတ်ပါစင်ဆိုတော့ဒီ e ဆက်ပြီးလိုက်တဲ့ခါမှာ e ပြောင်းသွားတယ်တကပေါ်လာတယ်အကာတိပြုခဲ့တယ်ဒီမှာဗန္ဒဆိုတာနှောင်ဖွဲ့မှနှောင်ဖွဲ့လို့တွေ့ပြရတယ်အများကြီးဆိုတော့ဒီအုံလေးဆက်ပြီးလိုက်တာအုံကနေမှအိမ်တုပြောင်းအဲလုံးကြီးတင်ရဲ့လုံးကြီးတင်ရဲ့တိတိတင်ရဲ့သူ့ရဲ့ပေါ့နော်အိမ်တုနှောင်ဖွဲ့ခဲ့ကြတယ်ဒီမှာလည်းတခါအကံတုဆရာ contraction ဖြစ်နေတာအကံတုမှာကံစာလေးကဒါကကရမူရင်းကတော့အာကရပါနော်အဲကရကနေမှအာကာကိုပြောင်းတယ်နောက်ကအုံဆက်ရတာပဲအုံကနေမှအန်တုပြောင်းတာတိတိတင်နဲ့တုပြောင်းတော့အန်ဆိုတဲ့ထဲမှာ vowel ပါတော့ဆရာကာကဒီလိုရှေ့မှာရှိတဲ့ရေးချတော့အတန်အတူပြောင်းသွားတာကံတုဖြစ်သွားတယ်ကံတုပြုခဲ့ကြသည်ပြုခဲ့ကြသည်များကိန်း
ဒါဝိสာရဆိုတဲ့စလုံးကဒီစီမံခန့်ခွဲလို့တွေပြန်နောက်ကအုံဆက်ထတာပဲဤဆိုလို့ရှိရင်စီမံခန့်ခွဲခဲ့သည်အုံဆိုလို့ရှိရင်စီမံခန့်ခွဲခဲ့ကြသည်အများကြီးမအုံကနေမှအိမ်သူပြောင်းတော့ဝိสารိန်သူဒါအတိတ်ကာလနဲ့ပတ်သက်တဲ့ဝကျဒီမှာ verb တခုပေါ့နော်ဝိဟာရတိဝိဟာရကနေပဲတိကဤဒါပြစ္ဆုတ်ပံပြစ္ဆုတ်ပံ sentence အနည်းငယ်ဆိုရင်တိဆက်တယ် third person အနည်းငယ်အများငယ်ဆိုရင် anti ဆက်တယ်နော်တိကိုဤလို့ဘာသာပြန်တယ်ဒါမှမဟုတ်တိပေါ့ဤဒါမှမဟုတ်တိ anti ကြတော့ကြတိကြဤပေါ့ကုံတိကုံဤပေါ့ဒါနဲ့အတိတ်ကိရိယာဝတ္တဆိုတာနေပဲဤဆက်တယ်ဤကနေမှဤပြောင်းတော့ဒီတပေါ်လာတာမဟုတ်ဝတ္တနေဤကနေဤပြောင်းတော့ဝတိနေခဲ့သည်တရင်သုံးခဲ့သည်ဒီမှာလဲဝတိနေခဲ့သည်တရင်သုံးခဲ့သည်ဒီမှာဂေဆန္တိဂေဆာကသွားအန္တိကကိုရင်သွားကြကုန်ဤဒါပိစ္ဆုတ်ပံကိရိယာအမြဲတမ်းဆိုရင်တိတောင်းဘူးလုံးကျတဲ့တိဆက်တယ်အများကြီးကျတော့အန်တိနားငယ်နဲ့တိပါဒါသူ့ရဲ့ကတ္တဘုကနှစ်ယောက်ကိုဝိတာခာရဲ့အနာတပင်းရဲ့ဟာဒီမှာလဲဂိဆန်တိသွားကုန်ဤကရိယာပစ္စုပန်ကရိယာဒီမှာဟွန်တိဟောကဖြစ်ပေါ့အန်တိဆက်လိုက်တယ်ဟွန်တိဖြစ်ကုန်ဤအဲဒီမှာကျတော့အိသတိအိသကလိုချင်တယ်တိကဤပေါ့လိုချင်ဤဒီမှာတံပိစကပြည့်စုံပေါ့တိဤတံပိစတိပြည့်စုံဤဒီမှာလဲပု္ပ္ပစာကမေးလို့တည်းပြန်ရတယ်။ပု္ပ္ပစာကရုပံမေးလို့တည်းပြန်ရတယ်။တိကဣဆိုပု္ပ္ပစတိမေး။ဒါတတ်ပါစံနေကင်းဆိုတော့တိဆက်တာပေါ့နော်။ပု္ပ္ပစတိမေးဤ။ဘာလို့လဲဆိုရင်တော့ပေါ့နော် subject ကတထေးတီပေါ့။ပု္ပ္ပစတိမေးဤ။ရှေ့ကနားထဲတော့နားပု္ပ္ပစတိမမေး။အဲဒီမှာရက္ခဆိုတာကစောင့်ရှောက်တယ်နောက်ကတိကဤတတ္တပါစံနေခင်ရက္ခတိစောင့်ရှောက်ဤအဲဒါကြတော့ကရိယာအတိတ်ကရိယာပေါ့နော်ပူရေကပြည့်ပေါ့နော်အဲအစ္စဒီမှာဆိုအနေခင်ကဤအညာအတတ္တပါစံ EO ဩဒထဩဒထfast class and a game မှာဆိုတော့ a မာလို့ဆက်တယ် a မာအနေကိန်းက a အများကိန်းကမာအဲ a ဆက်ထတာပဲဒီ a ကအတိတ်ကိုညွှန်ပြခဲ့တယ်လို့တွေ့ပြန်ပူတွေကပြည့်စီပေါ့ဖြည့်နောက်တာလေးကတော့ပေါ်လာဒါဒီအတိတ်ကရိယာမှာရှေ့ချလုံးမှာဆိုရင်อีဆိုတော့ရှင်းတယ်နဲ့ဘာဝယ်ပဲရှိတယ်။အုံကလည်းဘာဝယ်ပဲ။ဩကလည်းဘာဝယ်ပဲ။အိမ်ကလည်းဘာဝယ်ပဲရှိတယ်။ consonant မပါ။နောက်တခြားမှာကျတော့ consonant လေ။အဲอีဩဩအိမ်မှာอีမှာပေါ်လာတယ်ပေါ့နော်။တအုံမှာလည်းမပြောင်းလို့ရှိရင်ပေါ်လာမှာနော်လို့လို့ရှိရင်ပေါ်လာမှာအိမ်ကြောက်ရလဲအခုပေါ်လာတယ်ပူရီသိနောက်တစ်မျက်နှာမှာဒီမှာပထမဆုံးကပစ္စုပန်ကရိယာဝတ္တန်တိဝတ္တကနေတယ်တိအန်တိအများကြီးမှာဝတ္တန်တိနေကြကုန်ဤ
နောက်ကဒင်တိဒေကသေးပေါ့နော်ဒါကနေမှဒေကိုပြောင်းသွားတာမူရင်းကဒါပဲရှေ့ကဒါနံကတော့နောင်းပေါ့နောက်ကဒင်တိယ verb ဒေကပေးပေါ့အန်တိယကုန်ဤဒင်တိပေးလူကုန်ဤဒီမှာဂိစ္ဆန်တိဂိစ္ဆကတော့အန်တိအများကြီးပေါ့တတ္တပါစံအများကြီးနာဆောင်နိတိတိတဲ့နိတိတာကထိုင်နေခုနအီဆက်လိုက်တာပဲအီကနေမှအီပြောင်းတော့နိတိတိထိုင်ခဲ့သည်ဒါအပိုက်တဲ့ရောက်သွားတယ်ဒီနေ့သွားမယ်အပိုက်တဲ့အပိုက်တဲ့မှာဗုဒ္ဓသနာမဓမ္မံဒေသင်တာတရဏသီလပါရိစာဒီနာဥပနိတယံဟောလောကိတဝါဧဇာတယဝတိနဓမ္မံဒေသင်တိဒေတိဆိုတာလေးကဟောလို့တည်းပဲ။ဒေတိကဟော။နောက်ကတိအန်တိမှာအန်တိဆက်တာတော့အနေကိင္ကတိအများကိင္ကအန်တိတတ်ပါစင်အန်တိအန်တိဆက်တာဆိုတော့ဒေတိကဟောအန်တိကဂုံဤဟောဂုံဤလိုတဲ့ဗျာဘသူကဟောကြတာလဲဆိုရင်ဗုဒ္ဓနော်ဗုဒ္ဓကသူကပုရိသနဲ့တူတယ်အ ਨੇ ကဲဆိုရင်ဗုဒ္ဓောပုရိသောတန်အများကြီးကြတော့ဗုဒ္ဓရောဆက်ရောကအာပြောင်းတော့ဗုဒ္ဓဖျားရှင်တို့သည်ဒါဆက်ပြက်ပဲဒါဆက်ပြက်ဗုဒ္ဓဖျားရှင်တို့သည်ဒေသင်တိဟောကုန်ဤဒါ verb ဘာကိုဟောတာလဲဆိုလို့ရှိရင်ဒီကံပုတ်ပုရိသန်တိုင်းပဲဓမ္မအံဝိပါစတော့ဓမ္မတရားကိုဗုဒ္ဓဘုရားရှင်တို့သည်ဓမ္မတရားကိုဒေသင်တိဟောကုန်ဤဒါ sentence ပဲကျန်တဲ့အရာတွေထုတ်လိုက်လို့ရှင်ဒါကတ္တကံကရိယာအပြည့်ပါတဲ့ one sentence ဗုဒ္ဓဓမ္မဒေသင်ဘုရားရှင်တို့သည်တရားတော်ကိုဟောကြားကုန်ဤတော့ဘုရားကတော့ပွင့်တဆူတဲ့ပွင့်တာဒါပေမဲ့ဒါထုံးစံကိုပြောတာဘယ်ဖျားပဲဖြစ်ဖြစ်ဖျားရှင်တိုင်းဒီတရားကိုခေါ်ကြကုန်လို့ပြောတာနာနာမဆိုတာလေးကမြည်တိလို့တဲ့ဗျာစဆိုတာကလဲပေါ့အဲ့တော့ပေါင်းလိုက်တဲ့အခါကျတော့ဗုဒ္ဓသနာမဖျားရှင်တို့မြည်တိလဲနာရှေ့ရှေ့ကစာပိုက်ကမနေ့အရင်ဘက်ကဆုံးပါလေမဟာပါလကဘုန်းကြီးကျောင်းသွားပြီးတော့တရားနာပရိသတ်ရဲ့အဆုံးမှာထိုင်နေအဲ့ဒါပြီးသွားတာအခုကဘုရားတွေတရားဟောဘယ်လိုဟောတာလဲဆိုတော့ပြောပြတယ်။အဲ့ဗုဒ္ဓဆန္နာမဘုရားရှင်တို့မြည်တည်လဲဘုရားရှင်တို့ဆိုတာပေါ့နော်ဘုရားရှင်တွေဆိုတာအဲ့လိုအတိတ်ပဲ။ဓမ္မတရားကိုဒေသင်တာဟောတော်မူလာတော့ဟောတော်မူကုန်လာတော့ဓမ္မကတရားတိရတရားကိုအံဝိပါစတနာဒေတိကဟောပါနော်လာတော်လို့ဒိဗေရရှင်နာနဲ့တလေးဆက်ပြီးတယ်နာနဲ့တဂရမအခေါ်ကတော့အန္တအန္တလို့ခေါ်တယ်
နာနဲ့တာလေးဆက်ပြလိုက်တယ်နာနဲ့တာလေးကလတော်လို့ဒေဝယံရှေးကဒေဒီကဟောနောက်ကရေရှားကတော့ယောဆက်ပြထားတာယောကနေအပြောင်းတော့ဒေတင်တာအများကြီးမှာဒီဗုဒ္ဓကအများဖြစ်တဲ့အတွက်ကြောင့်ဗုဒ္ဓမှာယောဆက်တဲ့အတွက်ကြောင့်ဒေတင်တာမှာလည်းယောဆက်တယ်ဟောဆိုဘသူကဟောမှာလဲဆိုဗုဒ္ဓကဟောမှာအဲဗုဒ္ဓအများဆက်ထားတော့ဒီမှာလည်းအများဆက်တယ်ဗုဒ္ဓဘုရားရှင်တို့သည်ဘုရားဇဏမှာဘုရားရှင်တို့မိတိတဲ့ဓမ္မတရားကိုဒေတင်တာဟောတော်မူကုန်လားတရဏတိလပပိစာဒီနံတရဏကစကလုံးတလုံးတိလကစကလုံးတလုံးပပိစာကစကလုံးတလုံးအာဓိကစကလုံးတလုံးနောက်ကမှနံဝိပဆက်ပေးတာတရဏကဘာသာပြန်ရင်တရဏဂုံလို့ပြန်တယ်တရဏတရဏဂုံတရဏ original စကလုံးမဲ့သူ့နာမှာ preposition မရှိဘူးဝိပမရှိဘူးတိလ original အတိုင်းပဲနော်ဝိပမရှိဘူးသီလကလည်းသီလဗမာလားသီလလို့ပြောနေတာကို5ပါး10ပါး10ပါးပါသီလနော်ပပိစာကြတော့ရှင်ယဟန်ပပိစာရှင်ယဟန်နောက်ကအာဓိလေးကအစရှိသည်လို့ထည့်ပြရတယ်အာဓိ original ကအာဓိပဲနော်လုံးကြီးတဲ့ဆံကမပါဘူးအာဓိ original စလုံးကအာဓိအာဒီရတ္တာဒီကိုင်းထင်တယ်အဲ့တော့မှန်နောက်ကမှနန်ဆက်လိုက်တာနန်ဆက်ပြီဆိုလို့ချင်းတနန်ပေါ့နော်တအနည်းငယ်ဆိုရင်အာတော်မို့ဣအများငယ်ဆိုရင်တို့အာတို့ဣဒီနေရာမှာနန်ကိုတို့ဣလို့ဘာသာပြန်တယ်နန်ကတို့ဣပေါ့နောက်ကနန်ရှိတဲ့အတွက်ကြောင့်ရှေ့ကအာဒီမှာရှိတဲ့ဘာဝေဤကအတန်ရှိအာဒီဖြစ်သွားတယ်အာဒီနံကနေမှာအာဒီနံဖြစ်သွားတာဒါကို combination word လို့ခေါ်တယ်တမတ်စကလုံးတွေကိုဆက်လိုက်တယ်ဖုံးစံအတိုင်းဆိုတော့ဒီမှာဗုဒ္ဓါဆိုရင်ဗုဒ္ဓါက original စကလုံးရေရှားကဝိပန်ယောကနေမှာပြောင်းလာတယ်ဝိပန်ဓမ္မံမှာဓမ္မက original စကလုံးတလို့နောက်ကတိရိသင်္ကဝိပအံဝိပဗုဒ္ဓဘုရားရှင်တို့သည်ဆိုဗုဒ္ဓကဘုရားရှင်ယောကအာပြောင်းလဲဆိုအာလေးကတို့သည်ဝိပဓမ္မကတရားတိရိသင်္လေးကဝိပကိုအဲဒီလိုမျိုးစကလုံးတစ်လုံးဝိပတစ်ခုစကလုံးတစ်လုံးဝိပတစ်ခုအဲ့လိုနေတာများတော့အပြင်တခါတခါကြာရင်စကလုံးကနှလုံးသုံးလုံးလေးလုံးငါးလုံးရှားလုံးပြီးတော့မှဝိပတစ်လုံးဆက်လိုက်တယ်အဲ့ဒါကို combination word တမတ်လို့ခေါ်တယ်ဒီမှာတရဏကစကလုံးတလုံးသူ့နာမှာဝိပမရှိဘူးသီလကစကလုံးတလုံးသူ့နာမှာဝိပမရှိဘူးပပိစစကလုံးတလုံးအာတိစကလုံးတလုံးဘယ်လုံးရှိဆိုလေးလုံး1 2 3 4နောက်ဆုံးပဲကျမ်းမှာနံစွာလေးဆက်လိုက်တယ်အဲဘာသာပြန်တဲ့အခါကျတော့တရဏဂုံသီလရှင်ယံအဖြစ်အစရှိသည်တို့ဤတရဏကတရဏကတရဏဂုံသီလသီလပပိစကရှင်ယံအဖြစ်အာရိကအစရှိသည်နာငါတို့နော်ဥပနိတယတဲ့ဥပနိတယကစကလုံးတစ်လုံးပဲတိရိတင်ကဝိပပေါ့နော်အံဝိပပုရိတန်တိုင်းပဲစိတ်တန်တိုင်းပဲဥပနိတယဆိုအာကြည်သောမိယအကြောင်းလို့ဒီပြန်နော်ဥပနိတယပစ္စောနဲ့စကလုံးပေါင်းတူတယ်အတိပဲလေအဲ့ဒီသဘောမျိုးပဲဥပနိတယအာကြည်သောမိယအကြောင်းတိရိသင်ကအံဝိပဆောကိုနော်အောလောကေဆိုတာလေးကကြည်လို့တဲ့ဗျာနော်အောလောကေကြည်တော့ဗတ်လို့ရှင်နေဆိုရင်တတ်ပါစင်အနေကင်းတွေ့ဆိုလို့ရှင်တိဆက်မှာပါနော်အောလောကေတိကြည်ဤဒီအောလောကေတိကကြည်လို့တဲ့ဗျာဗမ်လို့ရှင်နေဆိုရင်တတ်ပါစင်နေကင်းတွေ့ဆိုရင်တိအောလောကေတိကြည်အောလောကင်တိကြည်ကုန်ရင်အဲ့လိုလုပ်မှာအဲကြည်ရွေ့လို့ပြောခြင်းတဲ့အခါကျတော့အောလောကေနောက်မှာတိအန်တိမဆက်ဘဲနဲ့တွာလေးဆက်လိုက်တာတွာလေးကရွေ့လို့နေပြန်
ไอ้ตัวตะคักๆจ้ะปုံซันเปี้ยงน่ะอะกูอ่ะไม่เปี้ยงเมียตัวเนี่ยไม่เปี้ยงน่ะเมียเปี้ยงได้คาได้สิย้วยโลภาษาเปลี่ยนมาจิไล่ย้วยโลส่งท่ายินไอ้นี่นาส่งงาก็ตั๋วเว้ยปုံซันเปี้ยงไว้น่ะไม่เห็นတော့ป่ะだใบแม้ไอ้แท้มันตั๋วชื่อนี่แหละไอ้โลตีอ่ะย้วยโลภาษาเปลี่ยนไปส่วนตั๋วป่ะได้จ้ะอโลกิตตวาจีเวะนะเอสาตยะวะเตนะดิมาเอสาตยะสกะลงตะลงวะตะกะสกะลงตะลงนาซอมเมกะนาเสร็จเลยนาณีมาเอนะเปียงเนาะปุริเตนะอะไรปุริเตนะเราสิทธิ์เตนะเราคุณะ question 1เนี่ยส่วนเกนะเรานาณีมาเอนะเปียงเอสาตยะဆိုတာအလိုဆန္ဒကိုပြောတာတတ္တဝါတွေတယောက်နဲ့တယောက်မတူစိတ်ဆန္ဒမတူအကြိုက်မတူရှင်ကုန်ပြောရင်အဲ့ဒါပေါ့တတ္တဝါတွေအကြိုက်အလိုဆန္ဒအဲ့ဒါကိုအစ္ဆန္တယဝတ္တကအစွမ်းလို့တည်းဗျာဝတ္တကအစွမ်းနာဆုံးမေကနာနေမှာအိနာပြောင်းတာဆိုတော့တဝေထိုးနဲ့နာငယ်လေးကိုဖြင့်လို့ဘာသာပြန်တယ်ဟာအလိုအစ္ဆန္တယဤအစွမ်းဖြင့်အလိုအစ္ဆာတရားက original စလုံးဝတ္တကလည်း original စလုံးအစ္ဆာတရားကအစ္ဆာတရားဝတ္တကအစွမ်းဘာသာပြန်တဲ့အခါကျတော့အစ္ဆာတရားဤအစွမ်းဖြင့်ဆိုတာဝိပတ်လေးကဘာသာပြန်တဲ့အခါမှာပေါ်လာတယ်။ဒါကြောင့်သူကသမတ်ကိုဘာသာပြန်တဲ့အခါနည်းနည်းခက်တယ်။ဘာသာပြန်တဲ့အခါကျတော့ငုံနေတဲ့မြုပ်ထားတဲ့ဝိပတ်လေးကပြန်ပေါ်လာရတာမပေါ်ဘဲနဲ့ပြေးလို့ရတာလည်းရှိတာပေါ့တချို့အရရပေါ်လာမှအဆင်ပြေအဲဆိုတော့အဲ့ဒါပြောင်းနေတဲ့ငုတ်နေတဲ့ဝိပတ်ကဘာလဲဆိုတော့ဟိုပြန်ဖော်နိုင်ရတယ်မဖော်နိုင်လို့ရှိရင်ဘာသာမပြန်နိုင်ဘူးပေါ့အဲ့တော့အတွေ့အကြုံများရင်တော့နားရတာအစ္ဆာတရားဤအစ္ဆာတရားအစ္ဆာတရားပဲဝတ္တကဆွမ်းပဲဘာသာပြန်တဲ့အခါကျတော့အစ္ဆာတရားဤအစွမ်းအဲ့တော့ဝိပတ်လေးကဤဆိုတာဝိပတ်ပဲပြောင်းနေတဲ့ဝိပတ်ဖြစ်နေတာပေါ့နော်အဲသူဖြောက်ပလိုက်တာတကယ်လို့ဒီစကလုံးနှလုံးပေါက်မရေးပဲနဲ့ခွဲရည်မယ်ဆိုရင်အစ္ဆာတယတတဝိပတ်လေးဒီမှာရှိမှာပေါ့အဝတိနာအဲ့လိုရေးမှာပေါ့အဲသူကကြုံပလိုက်တာပေါ့နော်ဗမာစကားမှာလည်းကြုံပြတာပဲဗမာစကားမှာလည်းဝိပတ်တွေဖြောက်ပြတာရှိဖြောက်ပလိုက်တယ်ဆိုလို့ရှိရင်သူကကျွမ်းကျင်တဲ့လူကတော့နားလေတာပေါ့မကျွမ်းကျင်လို့ရှိရင်နားမလဲဘူးအခုလည်းဒီမှာပါဠိဖတ်တဲ့အခါမှာနားဒီအဲ့လိုမျိုးဖတ်လိဖတ်တာမရှိဘူးဆိုလို့ရှိရင်ဘာပြောမှမသိဘူးပါစကလုံးနှလုံးပူထားတာတလုံးချင်းဝိပတ်ရှင်တလုံးကိုဝိပတ်တလုံးတလုံးကိုဝိပတ်တလုံးဆိုရင်နည်းနည်းဘာသာပြန်အောင်လွယ်နှလုံးပေါင်းပလိုက်တယ်သုံးလုံးပေါင်းပလိုက်တယ်ဆိုရင်ဘာသာပြန်အောင်နည်းနည်းခက်တာအခုလည်းသူကပေါင်းပလိုက်တယ်အစ္ဆာတယစကလုံးတလုံးဝတ္တစကလုံးတလုံးဒီကြားထဲမှာဝိပတ်ဖြောက်ထားတယ်မရှိဘူးနောက်ဆုံးပိတ်ကြားမှာနာဆက်တယ်နားတွေမှာအေနာဆိုတော့ဒါကတော့ပိုလွယ်တာပေါ့နော်သူမြင်နေရတာကိုဖြင့်ပေါ့ရှေ့ကအိဇံတရားအစွမ်းဖြင့်အဲ့ဒါတချို့ကလည်းလိုတဲ့ဘောပေါ့တချို့ကကြားလည်းအလေကောင်ဖြောက်လိုက်လို့ချင်းနားလျာခဲ့တယ်ဘူဒီမန်တော့ဘာသာပြန်ကအလေကောင်ကဝိပတ်ကိုပြန်ဖော်ပေးထားတယ်အလိုအစ္ဆာတရားအစွမ်းဖြင့်ဒါတော့ဘရမရှင်လေးချက်ကိုပြောတာဓမ္မတရားကိုဒေတိတိဟောကုန်မြတ်စွာဘုရားတွေကတရားဟောတဲ့အခါမှာနာတရားနာတဲ့ပုဂ္ဂိုလ်ကိုကြည့်ပြီးတော့ဟောတာဟိုဒါပေမဲ့ဟိုလူဝတ်တရားထိုင်နေတယ်ပေါ့နော်ပရိသတ်ကတရားရှိတယ်ဒါဟောပရိသတ်ကတစ်ဆောင်ရှိတယ်ဆိုရင်ဒီတည်းကဘသူကအဓိကကြားလဲဆိုတော့ကြည့်တာပေါ့တရားရှင်စီရဲ့အစ္ဆာတရားတော့လိုက်ဟောတာတော့မဟုတ်ဘူးအဲဒီတရားပွဲမှာဘယ်သူဒီတရားရမှာလဲအဲဒါမှမဟုတ်တရားမရလို့ရှိရင်လည်းဘာရမှာလဲပေါ့သူကဒီမှာတခုခုတော့ရမှာခေါ်တာပေါ့နော်ဘာမှမဟုတ်ဘဲနဲ့ဒီတိုင်းထိုင်ပြောတာမျိုးတော့မရှိဘူးအဲဒီဘဝမှာမဖြစ်ရင်တော့မှအဲနောက်ဘဝမှာဘုရားဘာသာဖြစ်မယ်တရားအထုတ်မယ်တရားရမယ်အဲ့လိုမျိုးဟိုအခြေအနေမျိုးရှိရင်လည်းတော့ဟောတယ်အဲ့တော့ပရိသတ်ကိုကြည့်လိုက်တယ်နော်အ
ไอ้ปริตัตถ์แท้มาบดุก็ตรณกုံตีมะเลยบ่บดุก็ตรณกုံเนี่ยตีละสอดตีมาเลยเตียนาได้ด้วยเจ้าบดุก็กูเองยะหันเว้มาเลยบดุก็ตอดาบันขึ้นมาเลยบดุก็อนาคันยะหันดาขึ้นมาเลยไอ้โหลမျိုးជីไล่ล่ะជីไล่ပြီးไอ้ปกโกอธิกท้าပြီးတော့ဟောတယ်จันเนี่ยปกโกนี่ก็တော့သူတို့ကိုတိုက်တာနဲ့ကိုရကြတာအဓိကထားတဲ့ပုဂ္ဂိုလ်ကတော့ထားတဲ့အတိုင်းတရားပွဲပြီးလို့ချင်းညံ့သွားတာပေါ့အခုလက်ဒီပွဲမှာမြတ်စွာဘုရားကဒီပါဠိတကိုကြည့်ပြီးတော့ဟောတဲ့သဘောတက်ရောက်တာပေါ့အစ္ဆတရားဝတိနာဓမ္မံဒေတင်တိဆက်သွားမယ်ဆိုရင်တတ္တမတန်ဓိဝတံတထံတတ္တဥပနိတယံအောလောကိတဝံဓမ္မံဒေသင်သောအနုပုပ္ပိကထံကထေတိဒါတဝဇ။ဒီထဲမှာကထေတိဆိုတာရှင်းမှလည်းပါခဲ့ကထေဆိုတာပြောလို့တဲ့ဗျာကထေဆိုတာပြောအဲနောက်ကတိတိဆိုလို့ရှိရင်ဒီတိအန်တိထဲမှာလည်းရှိတယ်တိအန်တိsecond person address in titha first person na mi ma ba di ti ya le i be di ti ya le i be di anti ga le kon i tha ga le kon i na deivyan a pyin no ti anti ne ti ko le i lo ba da pyan ne ti ko le i lo ba da pyan ne anti ko le kon i tha ko le kon i lo ba da pyan na ba a ri ma le ti shi de pisau ban ma เออดีติจ้ะတော့သောနာပြောတဲ့အတိုင်းပဲ EO မဟုတ် EO နော်ကထေကပြောလို့တွေပြန်နော်ဒီ E လေးဆက်ပြီးလိုက်တာနော် E ကဘာဝယ်ပဲသူကဘာဝယ်အတူကြည့်နေတာမဟုတ်ကွန်ဆနန့်ပေါ်နေတာဆိုတော့အဲ့မှာကွန်ဆနန့်ပေါ်လာတယ်တအဲ E ကနေ E ပြောင်းတော့တိဖြစ်သွားတာကထေတိဟောခဲ့တယ်လို့တွေပြန်ကထေတိဟောခဲ့တယ်ကထေကဟောတိကခဲ့သည်ဟောခဲ့သည်ခေါ်ပြီဗျာဘယ်သူကဟောခဲ့တာလဲဆိုတော့ဒီမှာ subject ကတတ်ထာတဲ့ဘုရားသည်တတ်ထာဘုရားသည်ကတိသည်ဟောခဲ့သည်ဒါဗတ်ဆန်းသူကအနေကိဆိုတော့ဤဆက်တာတကယ်ဟောတာကတော့ဘုရားတပားလေးပေါ့နော်ဒါကဘုရားတိုင်းဘုရားတိုင်းရဲ့အလေးထားကိုပြောတာဘုရားတွေတရားဟောရင်ရွယ်ချက်မဲ့ရှောက်ပြောနေတာမဟုတ်ဘူးနော်ရွယ်ချက်ရှိတယ်တာဂက်ထားတယ်တဦးတယောက်ကိုတာဂက်ထားပြီးတော့ဟောတယ်အဲယဟန်ဝိမဲ့ပုဂ္ဂိုလ်ဆိုလဲယဟန်ဝိနိုင်ခြင်းရှိတဲ့ပုဂ္ဂိုလ်ဆိုလဲယဟန်ဝိနိုင်ခြင်းရှိအောင်သောတာပန်ဖြစ်မဲ့ပုဂ္ဂိုလ်ဆိုလဲသောတာပန်ဖြစ်အောင်အဲလိုမျိုးရွယ်ချက်နဲ့ဟောတာအဲ့ရွေးချက်နဲ့ဟောတဲ့အခါမှာတရားနာသူရဲ့အစ္ဆာတရားကိုလည်းကြည့်ပြီးတော့ဟောတာအခုမြတ်စွာဘုရားကတရားဟောတယ်တတ်တာမြတ်စွာဘုရားကတိတိဟောခဲ့တယ်ဒါရှိကညာစပြောမယ်ဆိုရင်တတ္တမတာဝင်းဘူကထိုးပေါ့နော်တော့ကတမာကဆက်ထားတယ်ဝိဘပဲတမာဝိဘတတမထိုးကြောင့်ရဇတ်ကိုပြောတာပေါ့နော်ရှေ့ကပြောခဲ့တယ်မြတ်စွာဘုရားတွေကတရားဟောရင်တရဏဂုံသီလရှင်ရန်ပြုခြင်းအစရှိသည့်ဥပနိဒေယပေါ့နော်ဖြစ်နိုင်ခြင်းရှိတဲ့အကြောင်းကြည့်ပြီးတော့ဟောတယ်ဒါကြောင့်မို့လို့ပြောတာတတမထိုးကြောင့်တန်ဓိဝတံထိုနေတာကထိုးပဲဓိဝတကနေအံဝိဘပေါ့နော်ဒီကအချိန်ကာလပြတဲ့အခါမှာအဲ့ဒီအံဝိဘလေးကိုနှိုက်လို့ပြန်တယ်နှိုက်တန်ဓိဝတံထုံနေနဲ့ခဏခဏတွေ့တယ်တန်ဓိဝတံအချိန်ကာလကိုပြောတာအဲ့ဒီနေနှိုက်တ
ตากาโทก่อนนะติเรตินีอ่ะไหนดีวตากานี่ติเรตินีอ่ะไหนว่าโทไหนนี่ไหนอะไรเราไม่เปลี่ยนแต่ดีวตันโทนี่ไหนตัฏฐานมัสสาพยาติตัตตะโทปุคคโกอาโลเตวยันตากาโทตากาอาปุริตัตตะไดมั้ยปุริตากาอยากจะตากาอาโทปุคคโกอิป่ะเนาะตากาอิตัตตะโทปุคคโกอิโทปุคคโกอิโทปุคคโกอิဆိုတာကဘာတူလဲဆိုလို့ရှိရင်မဟာပါဠိပါမဟာပါဠိอิตัตตะโทมหาปาละอิอุปันนิฏฐิยังนะอปอมาแล้วป่ากันอาจีโตมีญาจองกูออลโลกิตวะจี้ฤออลโลกิยาจี้ตวากะฤธรรมันเตยะกูเทตินโตฮ้อรมูลละนะดีเนี่ยมาดีมาเลยเทตินตาအဲ့မှာကျတော့ရေးချဆုံးတယ်နော်ဒီမှာကျတော့ဒေတင်တော့ဒေတင်တော့သွေထိုးရေးချပါနော်ဒီနတ္တကလတော်လို့ဒေဗျာအဲဒီမှာလဲနတ္တလတော်အမြဲတမ်းမဟုတ်ဘူးနော်ဒီမှာရေးချကအညာကဲဆိုကုံလတော်ဒေတင်နာဟောတော်မူကုံလဟောတဲ့ပုဂ္ဂိုလ်ကဒီမှာဖျားအများကြီးကိုဖះပွင့်ရင်တော့တပားလေးပွင့်တာပါဒါပေမဲ့ဖះအတိုင်းလို့ပြောတာဘယ်ဖះမဆိုဖះတွေကတရားဟောတဲ့အခါမှာလို့ပြောတာတရားဟောကုန်လာတော့အခုဒီမှာကြာတော့ဖះကလောလောဆယ်ဂရမဖះပေါ့တထာဂရမဖះသည်တပားလေးဆိုတဲ့အခါကြာတော့အနေကင်းတိဆက်အောပြောင်းတော့ဒေတင်တော့ဒါကတော့အများကြီးဆိုတော့ရောဆက်အားပြောင်းတော့ဒေတင်တာဟောတော်မူကုန်လာတော့ဒါကအနေကင်းဒေတင်တော့ဟောတော်မူလာတော့တထာမြတ်စွာဘုရားသည်ဒေတင်တော့ဟောတော်မူလာတာဒေဟောဆိုတာဘာဘာဟောတာလဲဆိုတော့တရားကိုပေါ့နော်ဟောဆိုတာ verb တစ်ခုပဲပြီးတော့မပြီးသေးဘူးနော်အဲ့တော့သူ့ရဲ့ကံပုတ်ကတမ်းမှန်ပဲမြတ်စွာဘုရားအဲ့ဒီနေ့မှာဒီဥပါလိတရဲ့မဟာပါလရဲ့ဥပနိတ္တကိုကြည့်ပြီးတော့သူ့ရဲ့ဓက္ခံပေါ့အတိတ်ဘဝကကုသိုလ်တွေလုပ်ခဲ့တဲ့အကြောင်းအရာတွေကိုကြည့်ပြီးတော့တရားဟောတဲ့အခါမှာအဟောလဲဆိုအနုပောပိကထံကထေတိဒါတရားရဲ့နာမည်ပေါ့အနုပောပိကထံအနုပောပိကထံအနုပောပိကထံအဲ့ဒါဘာသာပြန်မယ်ဆိုရင်အနုပောပဆိုတာအစဉ်အတိုင်းလို့ပြောတာအစဉ်အတိုင်းပါကထာဆိုတာကတရားစကားပါအနုပောပိကထာအစဉ်တိုင်းပြောထိုက်သောစကားကိုကထာတိရတင်ကတာအံဝိပါပါနောက်ဆုံးစလုံးကကထာစကားလို့လည်းပြန်ပြောပညာနဲ့တူတယ်အံဝိပါဆိုင်တော့အနုပောပိကထာအစဉ်တိုင်းပြောထိုက်သောစကားကိုတရားစကားကိုဆက်ပြီးကထေတိဟောတော်မူပြီဆက်စားပါဗျာအနုဘောဂိကထာကိုဟောတယ်အဲ့ဒါဒီဝေကြကမြတ်စွာဘုရားအနုဘောဂိကထာကိုဟောတယ်အဲ့ဒီမှာမှာတေယတိအဲ့ဒီအနုဘောဂိကထာဆိုတာဘာလဲလို့ question ထုတ်တဲ့သဘောပဲအနုဘောဂိကထာတေယတိတံအလွဲပါတာပြန်မယ်ဆိုရင်သူအနုဘောဂိကထာကိုဟောမယ်လို့ပြောတာအဲတေယတိတံဆိုရင်အဲ့ဒီအနုဘောဂိကထာဆိုတာဘာလဲပေါ့နုဘောဂိကထာကိုဒီဘယ်နည်းပေါ့ဒီမှာတော့တေယတိတံအဘယ်အနုဘောဂိကထာကိုကထေတိဟောတော်မူသနည်းဒီကရိယာထည့်ပြီးတော့ပါတာပြန်တယ်အဲဒါပေမဲ့ဒီကရိယတိတံအဲ့ဒီအနုဘောဂိကထာကိုဒီအဘယ်နည်းဒီလိုအလွဲမှတ်ထားလိုက်ပြီးတော့မှ list ပြန်ထုတ်ပြန်ဒါနကထာဒီမှာဒါနကစကလုံးတစ်လုံးကထာကစကလုံးတစ်လုံးနော်ကထာဆိုတာစကားလို့တွေပြန်ဒါကညာနဲ့တူတယ်ကထာအဲ့ဒီလေကထာဆိုတာစကားဒါနကထာလို့တွေပြန်နော်
ทานะกถาทานะกหลุรากถากะสกาบ่ทานะกถาทานะสกาบ่สาตานเปดานเนี่ยบาตาเปลี่ยนเนาะทานะเนี่ยสัตตอเตยสกาทานะกถาสว่าทานะเนี่ยสัตตอเตยสกาโหลได้เปียပြီးတော့မှအံဝိပါစေဒီမှာလဲဘာဝယ်ရှိတယ်ဒီမှာလဲရေရှားအာဘာဝယ်အဲ့ဒါဆိုဘာဝယ်တစ်ခုဖြောက်ပလိုက်တဲ့ခါမှာဒီအာကဒီထဆန်လူတဲ့မှာရောက်သွားတဲ့ခါကျတော့ဒါနကထံဖြစ်သွားတယ်ပြီးတဲ့ခါမှာဒါနကထံဒါနကထံဒါနနဲ့စတော့တရားစကားကို၎င်းနောက်ပါရအတူတူပဲသီလကထံသီလနဲ့ကထာပဲဟောရကျွန်တော်ကထာပဲသီလကထာသီလစကားပေါ့နော်သီလနဲ့စတော်စကားအဝိပါစတော်သီလကထံသီလနဲ့စတော်စကားကိုလည်းကတက္ကကထာနဲ့တက္ကဆိုတာကနတ်ပြည်လို့တည်းပြန်ကထာဆိုတာကစကားအဝိပါစတော်တက္ကကထံနတ်ပြည်နဲ့စတော်စကားကိုလည်းကဒါနအကြောင်းပြောပြတယ်တိလအကြောင်းပြောပြတယ်ဒါနနဲ့တိလပြည့်စုံလို့ရှိရင်နတ်ပြည်ရောက်မယ်ဆိုအောက်ရှိကနေစပြောနတ်ပြည်အကြောင်းကိုပြောတယ်နတ်ပြည်ဆိုတာကာမဂုဏ်အာယုန်တွေပေါ်တဲ့နေရာပေါ့ကာမဂုဏ်အာယုန်ခံစားတဲ့နေရာနတ်ပြည်အကြောင်းကိုပြောပြီးတော့မှကာမနံကာမဆိုတာကာမဂုစားစရာနေစရာတောက်စရာအဲ့ဒါတွေကကာမဂုံကြည်စရာရှုစရာကာမဂုံနောက်ကနံဆက်လိုက်တယ်မူရင်းကကာမနောက်ကနံဝိပတ်ဆက်လိုက်တယ်ပုရိသဏံတိုင်းပဲနောက်ကနံဆက်တော့ရှေ့ကအကအာပြောင်းတော့ကာမနံဖြစ်ပါတယ်ပုရိသဏံယောက်ျားတို့ဤအဲ့ဒီတိုင်းမှာကာမနံကာမဂုံတို့ဤအာဒီနဝဆိုတာအပြစ်လို့တွေပြရတယ်။မူရင်းစလုံးကအာဒီနဝပဲဝိပါကအံဝိပါဆိုတော့တိတိတင်ပြောရအောင်။အာဒီနဝအံဝိပါဆက်တာလားပုရိသန်တိုင်းမှာ။အာဒီနဝအပြစ်ကိုနောက်မှာကံဖို့တွေဆက်လိုက်တာမှာဆို၎င်းလို့ထည့်ပါ။အာဒီနဝအပြစ်ကို၎င်းအဲ့တော့ကဩကာရကစကလုံးတစ်လုံးတိတိတင်ကအံဝိပပဲပုရိသန်တိုင်းပဲစိတ်တန်တိုင်းပဲအံဝိပဆက်လိုက်တဲ့ဩကာရဩကာရအံဆိုတော့ဩကာရံဖြစ်သွားတယ်ဩကာရဆိုတာယုံညံ့တယ်လို့တွေ့ပြန်တယ်ဩကာရံယုံညံ့ပုံကို၎င်းဩကာရံယုံညံ့ပုံကို၎င်းဒါကတန်ကိလေသာကစကလုံးတလုံးကိလေသာဆိုတဲ့စကလုံးနဲ့အတူတူပဲကိလေသာရှင်းမှာမှတန်လေးဆက်ပြလိုက်တယ်တန်ကိလေသာအံဝိပတ်ဆက်လိုက်တဲ့အခါကျတော့တန်ကိလေသာတန်ကိလေသာဆိုတာကညံ့နွမ်းတယ်လို့တွေပြန်ညံ့ညံ့ညံ့နွမ်းတန်ကိလေသာညံ့နွမ်းပုံကို၎င်းကာမဂုဏ်အာယုန်ရဲ့အပြစ်ကာမဂုဏ်အာယုန်ရဲ့ယုံညံ့ပုံကာမဂုဏ်အာယုန်ရဲ့ညဉ့်ညမ်းပုံမကောင်းဘူးကွာအဲကာမဂုဏ်အာယုန်ခံစားတာမကောင်းဘူးအဲလိုမျိုးပြောတာနိခမ္မကျတော့နိခမ္မကမူရင်းပုံနိခမ္မတဝေထိုးကတမိန်ကနေပြောင်းသွားတာနိခမ္မတမိန်ဆဲတော့နိခမ္မေနိခမ္မဆိုတာကာမရဲ့ဆန့်ကျင်ဘက်ကာမဆိုတာကကာမဂုဏ်အာယုန်ခံစားရဆိုတာကြည်ကျင်တိုင်းကြည်တယ်နားထောင်ကျင်တိုင်းနားထောင်တယ်စားကျင်တိုင်းစားတယ်အဲ့ဒါမျိုးပေါ့မျက်စိနားနာရှာကိုယ်နဲ့ခံစားစရာမှန်သမျှတွေကိုခံစားပြီးတော့နေတာအဲ့ဒါကာမဂုဏ်ခံစားရလို့ပြောနိခမ္မကျတော့သူ့ရဲ့ဆန့်ကျင်ဘက်ပေါ့ဥပုသ်ဆောင်တယ်ဆိုတာလည်းနိခမ္မပဲစားကျင်တာမစားတော့ကြည်ကျင်လည်းမကြည်တော့အဲ့ဒါကာမကနေယုံထွက်တာအဲ့ဒါကိုနိခမ္မလို့ခေါ်တယ်ဥပုသ်ဆောင်တာနိခမ္မတရားထိုင်တာလည်းနိခမ္မဥပုသ်ဆောင်တာလည်းတရားထိုင်နိုင်မလို့ပဲနဲ့ရုပ်ရှင်ကြည့်တယ်စ
สกาดีเปียวเลยบ่อันนั้นกามาลูกคนแต่อันนั้นไม่รู้เพื่อนเนี่ยอุปสงค์เนี่ยเดียร์ไทยเนี่ยเดียร์สาพัดเดียปริศเดียบ่อันนั้นกันดิขามาโอ้ยนี่ด้วยนะสัญญาเลยบ่อันนั้นเดียร์ดิขามาตอนนิคามะมุญสโลมบ่เนาะตะเมนเสร็จแต่ตวีทุบอย่างเนาะนิคามีตอนนิคามีกามะมะทั่วหมอกจองยันอะขึ้นน่ะตะนี้เปลี่ยนมั้ยส่วนสันสาตอเตย่าไหนบ่สันแม่กูเตย่ามาตอนนิคามะสรว่ากามกุญอายุนี่ก็ทั่วหมอกจองอลุติก็หลุดไปလုံးနေတာရယ်ပေါ့နောက်ပြီးတော့သူ့ရဲ့ reset ဖြစ်တဲ့ဇံမဲ့ဖို့တရားတွေရတာရယ်အဲ့ဒီတရားများ၌ပါကာမမထွက်မြောက်ကြောင်းယဟန်ဖြစ်နိုင်ဝါဇံစာသောတရား၌အဲ့တော့ဝါဆိုတာလေးကနောက်တနည်းလို့ပြောတာနိခာမကိုကာမမထွက်မြောက်ကြောင်းယဟန်ဖြစ်နိုင်အဲ့လိုဘာသာပြန်လဲနောက်တစ်ခါနိခံမေဇံစာသောတရား၌နှစ်မျိုးဘာသာပြန်ပြအာနိတန္တဆိုတာအကျိုးလို့တွေပြန်အာနိတန္တမူရင်ဗမာစကားမှာတော့အာနိတင်လို့လိုက်တယ်အာယနိရတာဝငတ္တနဲ့တတ်လိုက်တယ်အာနိတင်အကျိုးပါဠိစလုံးကအာနိတန္တမူရင်စလုံးအာနိတန္တမူရင်စလုံးတိရတင်ကအဝိဘပေါ့ပုရိသန်တိုင်းပဲအာနိတန္တကအကျိုးဆိုတော့အာနိတန္တကြတော့ကိုဖြစ်သွားတာအာနိတန္တအကျိုးကို၎င်းပကာတိတိထင်ရှားပြတော်မူပြီပကာတိကထင်ရှားပြလို့တဲ့ဗျာနောက်ကဤဆက်တယ်ဤရနေမှာဤပြတပေါ်လာဘယ်သူကပြရလဲဆိုတော့ဖရာပေါ့တတ္တမြတ်စွာဘုရားဒီပကာတိတိထင်ရှားပြတော်မူပြီนะเข้าเราได้ส่วนนี้ครับพุทธาสนามธรรมันเตตินตาพุทธาสนามธรรมเตตินตาตรณะทีละปะปิสาทีนังตรณะทีละปะปิสาทีนังอุปนิเตยังอโลกิตวาឧបាន័យទយံអលោកិតវាឥសាទយវទេនធម្មន្តិទិនតិឥសាទយវទេនធម្មន្តិទិនតិតតមតន្តិវតံតតមតន្តិវតံតថាតតឧបាន័យទយံអលោកិតវាតថាតតឧបាន័យទយံអលោកិតវាធម្មន្តិទិនតោធម្មន្តិទិនតោអនុពុបិកថាកទេតិអនុពុបិកថាកទេតិទេយតិដံទេយតិដံទានកថាទានកថាទីលកថាตีลกัฏฐานตะกะกัฏฐานตะกะกัฏฐานกามานะอาดีนวะกามานะอาดีนวะโอการังโอการังตังกิเลตังตังกิเลตังนิคขามิอานิตันตังนิคามิอานิตันตังตะกาเตติตะกาเตติพุทธาสนามธรรมันเตตินโตเตตินตาพุทธาสนามธรรมะทีตินตาตรณะทีละปะปิสาทีนังตรณะทีละปะปิสาทีนังឧបនិតយံអលោកិតវា
อุปาเนติยังอโลกิตวาปิสาตยะวะเตนะธัมมันเตตินติอิสาตยะวะเตนะธัมมาดิตินติตัตตมาตันติวะตังตัตตมาตันติวะตังตัตถาตัตตะอุปาเนติยังอโลกิตวาตัตถาตัตตะอุปาเนติยังอโลกิตวาธัมมันเตตินโตธัมมาดิตินโตอนุปปิกถังกะเทติอนุปปิกถังกะเทติเตยัตถิตังเตยัตถิตังทานกถังทานกถังศีลกถังศีลกถังสิกขากถังสิกขากถังกามานังกามานังอาดีนวังอาดีนวังโอการังโอการังตังกิเลตังตังกิเลตังนิคัมเมอานิตันตังนิคัมเมอานิตันตังปะกาเตติปะกาติติตะขอเปลี่ยนเสียดีกว่าพุทธาสะนามะธัมมาดิตินตาตระณะตีละตะปิสาดีนะอุปาเนติยังอโลกิตวาอิสาตยะวะตีนะธัมมาดิตินติตัตมาตันดิวตันตัตถาตัตตะอุปาเนติยังอโลกิตวาธัมมาดิตันโตธัมมาดิตินโตอนุปปิกถังกถีติตียัตถิตังทานกถังตีละกถังตะกะกถังกามานังอาดีนวังโอการังตังกิเลตังนิคัมเมอานิตันตังปะกาติติที่มาก็ยาทาน